Hi, Mimi Family Midazuri, Alum Bay, Miglani came up, Yach, no, yeah, Big Boss, Vision Channel, Pianet Joseph Labarkina, the name out of Balati and Nile King, the Rini Go, Jan of Disabarome, Jan of Disabichin at Rinigaro. Okay, Jan of Prama Uzo, Louis Toshin, the Rin, Liberman, Jan of Salamina. Okay, drink out of one, you know, in Salome. Manly Nanish Levi Nasit and Ajago Tiaco, Mama Shoredo Chalombi, Picatake Mu, do take ye mu to Upawe, Chau, moving up you be a sound or Tigay Piercy Doris with drink on with your bino. Dagaro, Satin Balan, Saku, and in a bite, saw by Nanai, minute tones along a pill idea, short ride, don't chalon a pit idea, a fatty pibino, Kuchimazino, the Doligo, the Rupa Maria, your Kedichini, Shinibino. Now tell the date about Gardo, Buddha type where Silsu Senechi, they be those age of Pamiga, Lenet Connessage of things they are minister with drink on with Pibarino. Ero, D. Sitjanga, Blue Sitjanga, Bassitjanga, or the Charamati Devo, no, along a Blue Sitjanga or Commentary. Not at the date about Gardo, Sikansi, a day Adama sit Tasus on Kayadu to U, Lenet Kane to PDF and Linwin so that the name of Pibare, Ero, Kushi did a Linwin and do that. Linwin said the pair to Puerto, no, the Abuja win in a tree about it. Doctor, the dinner bogaro, a champion sales you got nine in the lampy pishin, Galan Pekomuha, Hamjada Pitis, you know, pay Chalai be sick of the Yuko Pego, type your mail, and Eugenie and UCCA, Budre, Ginalitis with the name of Pipino, Edo de Matuja Ragaro, sick of the Yuko Pego, type your mail, they win Ginalai Pipino. Get your not a GM at the dinner bogaro, no? Move my simu tampers and Arthur Koyama and Matan Swanee, Powin it is with it, Chang Liu, no? Not on Gia. Oh, Wema. Simuran passing out to a coyunese, Matan Sanri Pawinilu, Simuran coyule comedy of Pawinui, Tainse Kansitan, Tujedwa, people gayarelu, Trinia Shibare, Louis Mune, Matia Quaka, Matan Swanungetongo, Sitanango, attention Saint Lutapin, Yune Simuran Kosang e comedy of Pawinigo, Tujedwa, Timbo, Nun Jangajang, Tainse Mudan coyue comedy, Puenet Nisa Turetang at Diavare, Simuran passing out to a correct tema. But then, so we see in Paniago, but you vene, I'll see ya tea upon winiga, a tenth in your double. Say simple, but then you'll do a mum, but then so we balara. Began in Lutale Suma, Matia qua uchoe pene, yune gansiga lupinida, and I'm down than youngani. A temple like that come the upon winigo, two chedwa gemu, you went new jar like that, Pitelu, Tain Simuran call you come the upon it, Nisa to Duga, ERE times go beware. Dabian, two chedwa, people boot, new and jack and tire it. A matty of what Ucho ye move about way. Your name, Simuran, call you a comedy of one went don't go. Simuran, call you a loose arm, murigo. Ya ye yana can tie up in way. Yet ye Ucho ye point when you go. Messing call you be. Sell let loose on ye, say kindly down there. Yet ye Ucho ye a dying one tang at the hour, eh? Okay, no? Blue music that is on the tweet, I'm not. But that's right on Palar is not. Rochin is over, no? Okay, so now no kid got this at Harry Drainly, General Chow Gigiano, Drainly Power. Pipayo, Lumanangan, Dari, Alo, Simutamu, Mapimini, Tower Sheet at Dra. A me, Miego, Piala, be Simutamu, Seaman, Losong, Nibian Delu. Then I die Simutan Sinkoy, a poet, the Dingy, Niga, Jango Kittiku, your body. Lashi, Jeppersico, see a Simutan Kisaha. Pirim Piba, Midi, Niamam, so young leader, Lumanangan, Dampman, the Mia, Simutamu, a Joe in it at Dra. Biba Nangan Rejoni, Mimanang and Good Lemma, Kai Song Tadu, Nanganda Aloha, Simu Tayama Pieter Suwari. Eridra, B. Rain de Maga, Biba Nangan Didigo Joni, Mimanang and Dari Dega, Simu Tambo, John Wayne, Duri, a Gong Longo, a Mimi Pianabi, Simu Tambo, Sigon Siga, Seaman, Losson, Nibian Epian. Eri Amen Yonjaja Go, Majami, Topian, Jenya, Labo, Shin Relule, then I die Simu Tan Sinkoi, a poet, Dingy Mika, your Tabari. The Pamaro, a jumper Sigon Siha. Pirimabe, Simu Tambo, Jambia Jane, Lungerigo, Matia Porta, Swe Panzi, Dari, Down Shout, Loni Yama. A go out of Valai, Simu Tan, a person, Chow, a Toguba. Lo at the Lu Je at Twa, Mapiri at Twa. Nanga one Pidurego, Porta, Swe Panzi, Dari, go down shout, Loni de Lule, Tia Barakme. Yeah, no, Nanga Jaman, Hilu Ramaniara, not Kuchimaro. The Tolichin is only by, no? A jumper second cigar. Dinega Sabi, Simon Jane, the Gonzian, call you my pity at Twa. Out of Valatia Nigan is Sangayan ni a tick. Ne Ama, ain't no Uzi Damo, ain't also a jump pit jan and medu, Ama nebo, PR penny, BMB. Move on by machine, a ye you may so be about chain chow, nebian delu, didagan pidriga, shangon kittiku, your body. Dine, auto balatianigani, auto balasangayani, a tea.
မနက်9နာရီကနေညနေ6နာရီအတွင်းသကောင်းစင်းကောက်ယူမှာဖြစ်တယ်လို့လည်းဆိုပါတယ်အဲ့ဒီအတွက်နေအိမ်တွေမှာအိမ်တော်ဦးစီးဓမ္မမုတ်အိမ်တော်စုအကြောင်းဖြေချနိုင်မဲ့သူအစင်သင့်ရှိနေရမယ်လို့ PRP ပြောဆိုလာတဲ့အပြင်တို့ရဲ့သကောင်းစင်းကောက်ယူမှုမှာပူပေါင်းဆောင်ရွက်မှုမရှိရင်အရေးယူခံရမယ်ဆိုပြီးတော့ပါရက်ကွက်နဲ့ကြေးရွာအုပ်ချုပ်ရေးအဖွဲ့တွေကချိန်ချောက်ပြောဆိုလာတယ်တရားနိုင်ချင်းပြီနော်ရန်ကုန်မြို့နယ်တရက်ကွက်နေပြည်သူတို့ကရန်ကုန်ခေတ်တက်ကိုပြောထားပါတယ်ဒါအပြင်တို့မေးတဲ့မိကုံးတွေကိုမှန်မှန်ကန်ကန်ဖြေဆိုဖို့နဲ့အိမ်မှာမနေတော့တဲ့သူတွေကိုလည်းခေါင်းစင်းထဲမှာဆက်ပြီးမထားဖို့တွေကိုပါပျော်သွားသေးတယ်လို့ဆိုပါတယ်။တစ်ဖက်မှာတော့တော်လန်ရေးတပ်ဖွဲ့တွေကလက်ရှိအကြပ်ဖက်စစ်ကောင်စီရဲ့လာမယ့်2025မှာပြုလုပ်မယ့်အတုအယောင်ရွေးကောက်ပွဲအတွက်ခေါင်းစင်းကောက်ယူမှုတွေကိုလုံးဝလက်မခံပဲအဲ့ဒီခေါင်းစင်းကောက်ယူမှုတွေမှာပါဝင်တဲ့သူတွေကိုပါအရေးယူမှာဖြစ်တယ်လို့တော်လန်ရေးတပ်ဖွဲ့အသီးသီးကထုတ်ပြန်ကြေညာထားပါသေးတယ်ခင်ဗျ။ကဲဒါတော့ခေတ္တကတင်ဆက်တဲ့သတင်းတွေပဲဖြစ်ပါရနော်အဲ့တော့ဒီနေ့မှာစပြီးမှတကောင်ချင်းကောက်ယူနေပေါ့နော်အဲ့တော့ဘယ်လိုမျိုးအတင်းကျပ်တွေလုပ်မှုမလဲဘယ်လိုပြဿနာတွေထပ်ရှိအောင်မလဲဆိုတာတော့ကျွန်တော်တို့ထပ်ပြီးတော့ကြည့်ရမှာဖြစ်ပါတယ်အခုကတော့တို့ဒီစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့လူမပြည့်တော့လို့ပေါ့နော်နိုင်ငံခြားလူတွေနိုင်ငံခြားရောက်ပြီးသားလူတွေတော့မနည်းပြန်ခေါ်တဲ့အခြေအနေရှိပါရနော်အဲ့တော့နီးစပ်ဆုံးပြောမယ်ဆိုတော့ထိုင်းနိုင်ငံကိုရောက်သွားတဲ့သူတွေအတွက်ကတော့တော်တော်လေးကိုပေါ့နော်အန္တရာယ်ကိုရှိတဲ့အခြေအနေရှိပါရနော်ဟုတ်ပြီကျွန်တော်ထပ်တော့ဗသားကဟိုတုန်းကဆိုရင်တော့ဒီတရုတ်ကိုဒီပောက်ဖော်ကြီးပောက်ဖော်ကြီးဆိုပြီးမှတော်တော်လေးကိုပေါ့နော်မချိမနဲ့ဖြစ်နေတဲ့တရားပါအခုချိန်မှာဘလောက်အထိသူတို့ပောက်ဖော်ကြီးကိုဘောမနေရလဲဆိုတော့ကျွန်တော်တစ်ချက်လောက်သွားကြည့်လောက်နော်တရုတ်အစိုးရဘယ်ဘက်ကိုမျက်နှာမူလဲပေါ့လက်ရှိကဒီတရုတ်နိုင်ငံကမြန်မာနိုင်ငံပေါ်မှာသူရဲ့ရင်းနှီးမြှုပ်နှံမှုတွေအများကြီးရှိတယ်ဒီကောင်ဒီစကားကိုဘလောက်မလဲပြောလို့လို့ပေါ့နော်တစ်ချက်ကြည့်ကြအောင်ဒီရင်းနှီးမြှုပ်နှံမှုတွေဒီရင်းနှီးမြှုပ်နှံမှုတွေပြုလုပ်တဲ့နေရာမှာလက်ရှိဒီ NGO အစုတွေကစီးရဲအကောင့်တွေပေါ်တယ်ဘာကြောင့်လဲဆိုတော့တရုတ်ရဲ့စီမံကိန်းတွေဆက်လုပ်လို့မရအောင်နောက်ဆုံးပြကျွန်တော်တို့ဒီတကောင်းတီကယ်ဆက်ယုံကိုလက်ရှိ NGO အုပ်စုတွေထိချုပ်ထားတယ်ထို့အတူပါပဲဒီကြောက်ပြွားနဲ့ဖြတ်ထွက်တဲ့ကြောက်ပြွားနဲ့တရုတ်နိုင်ငံကိုဖြတ်ထွက်တဲ့တဘာဝတံခွေ့စွိုင်းရင်ပိုက်လိုင်းမှာလည်းဒီအကြမ်းဖက်တမားတွေထိချုပ်နေတယ်ထိချုပ်မှုလည်းလုပ်ထားတယ်တချို့ပိုင်းတွေမှာသူတို့ထိချုပ်ထားတယ်တချို့ပိုင်းတွေမှာဒီဘက်ကဒီနိုင်ငံတော်တွေထိချုပ်ထားတယ်ဒါတွေအားလုံးကအလကားလုပ်လာတာမဟုတ်ဘူးလက်ရှိဒီ MMD အဖွဲ့တွေနဲ့ MMD အဖွဲ့တွေနဲ့ဒါ TNL အဖွဲ့တွေကိုထိုင်ဝမ်အဖွဲ့တွေကနေပြီးတော့ဒါချိတ်ဆက်ပြီးတော့တရုတ်မြန်မာနယ်စပ်မတည်ငြိမ်အောင်သူတို့စပြီးလှုပ်ရှားလာတဲ့နေရာကြီးရှိတယ်။နောက်ထပ်တစ်ခုကတော့ဒီအမေရိကန်ကနေပြီးတော့တနစ်ကို NUG ကိုဒေါ်လာ300ပေးတယ်။ဒေါ်လာ300ပေးပြီးတော့တရုတ်ရဲ့စီမံကိန်းတွေအကောင့်တွေပို့လို့မရဘူး။အဲ့ဒါမျိုးတော့ဗရီဗရာရှောက်ပြောနေကြပါဘူးနော်။ဒီ300ကိစ္စလည်းဒေါ်စင်မောင်ကရှင်းတာ3-4ခေါက်ရှိနေပါဘူးနော်။တည်ငြိမ်အေဂျင့်ဘို့အတွက်တရုတ်နိုင်ငံအနေနဲ့လည်းမြန်မာနိုင်ငံနဲ့တနည်းအားဖြင့်တပ်မတော်နဲ့အပြည့်အဝကျွန်တော်တို့နိုင်ငံရေးစီးပွားရေးစွန့်ရင်ကဏ္ဍမှာကျွန်တော်တို့ပြည့်ပြည့်ဝဝရည်တည်ရဖို့လိုတယ်။ရှမ်းမြောက်ဒေသကမြန်မာနိုင်ငံတော့အရေးကြီးသူတရုတ်နိုင်ငံတော့လည်းအရေးကြီးတယ်။ရှမ်းမြောက်ဒေသမတည်ငြိမ်ရင်တရုတ်နိုင်ငံရဲ့စီမံကိန်းတွေလည်းဘာမှအကောင့်နဲ့ပေါ်လို့ရမှာမဟုတ်ဘူး။အဲ့တော့တရုတ်နိုင်ငံအနေနဲ့လည်းလက်ရှိ MMD ကိုယုံကြည်သလား။ KIA ကိုယုံကြည်သလား TNL ကိုယုံကြည်သလား။ယုံကြည်တဲ့ဆိုရင်ဒီအဖွဲ့တွေကလက်ရှိကျွန်တော်တို့ဒီထိုင်ဝမ်အဖွဲ့တွေနဲ့လည်းချိတ်ဆက်နေပြီ။ကျွန်တော်တို့သိရသလားနော်။တော်လိုင်းရဲ့တဖွဲ့တွေနဲ့ဒီတရုတ်နဲ့ပေါင်းသောမှာတော်တော်ကြောက်နေတဲ့အခြေအနေဖြစ်ပါတယ်နော်။အဲ့တော့ကျော်စိုးဦးတော်ဟိုတုန်းကတော့ဒီပေါ့ဖော်ကြီးကိုတော်တော်ကြီးကိုအကြောက်ခံပေါ့နော်အခုချိန်မှာတော့ကျော်စိုးဦးတော်နော်ပေါ့ဖော်ကြီးရဲ့ဒီမျက်နှာသာရကိုတော်တော်လေးကိုဖားရနေရတဲ့အခြေအနေဖြစ်ပါတယ်နော်တရုတ်နိုင်ငံရဲ့တန်းများစွာသောထောင်ထဲရှိသောတန်းထောင်ထဲရှိသောတရုတ်နိုင်ငံသားတွေအတွက်ကျွန်တော်တို့ကကာယံပေးထားတာဖြစ်တယ်အဲ့လိုပဲမြန်မာနိုင်ငံသားတွေအတွက်လည်းတရုတ်နိုင်ငံတို့ကတကယ်ကိုကျွန်တော်တို့ဒါအဖက်ဖက်ကနေပြီးတော့မရှိမဖြစ်နိုင်ငံဖြစ်တယ်အဲ့ဒီနိုင်ငံတစ်ခုကဒါကျွန်တော်တို့လက်ချင်းချိန်နိုင်မှသာလင်းမြန်မာနိုင်ငံလည်းတည်ငြိမ်မှာဖြစ်တယ်တရုတ်နိုင်ငံလည်းတည်ငြိမ်မှာဖြစ်တယ်စစ်ဆိုးရပြုတ်ပြီးသွားရင်တော့တေချာပေါက်ချိတ်ပါပါမပူပွားနဲ့နော်ကျော်စိုးအခေ၍တရုတ်မြန်မာနယ်စပ်မှာအမေရိကန်အုပ်စုတွေကဝင်လာမယ်ပြီးသွားရင်ခင်ဗျာထားတူရအဲ့လိုပေါ့နော်အမေရိကန်နဲ့ထိချင်းချောက်ပြီးပါနော်တရုတ်ကိုရန်တိုက်ပေးတဲ့အခြေအနေဖြစ်ပါတယ်နော်တော်တော်လေးကိုဒီမျက်နှာသာလူချင်းလုံးလို့ပေါ့နော်တရုတ်ရဲ့မျက်နှာသာလူချင်းလုံးလို့တက်မတော်ဘက်ကိုမျက်နှာမှုပါလားဒီလက်နက်ကိုင်အဖွဲ့တွေဘက်ကိုမျက်နှာမှုပါလားဆိုတော့တရုတ်အနေနဲ့ကျွန်တော်ပြတ်သားစွာရွေးချယ်ဖို့လိုတယ်ရှင်းရှင်းလေးပဲတရုတ်ရဲ့အကျိုးစီးပွားတွေဘယ်သူကအများဆုံးထိချုပ်ထားလဲထိချုပ်ထားတဲ့လူတွေသူတို့စကားပြောလိမ့်မယ်နော်အခုလောလောဆယ်စစ်တပ်ရဲ့အကြမ်းဖက်မှုတွေအားလုံးသူတို့လည်းမြည်နေပါပြီနော်သူတို့ဒီတိုင်းဆက်သွားမယ်ဆိုရင်တော့ဒီမြန်မာပြည်သူလူထုအားလုံးရဲ့အမုန်းကိုသူတို့ခံရတော့မှသိကြပါပြီနော်အခုဆိုနေတဲ့မှာဘုံကျဲနေတဲ့ကိစ္စတွေဆိုရင်ဒါကတရုတ်ကသူနဲ့ပေါင်းနေဆိုရင်တော့ဒါတရုတ်လည်းပါတယ်လို့ပြောလို့ရတယ်ပေါ့နော်အခုသူတရုတ်ကဆိုရင်ဘာဖြစ်ပါဒီလက်နက်ပစ္စည်းထောက်ပံ့တာတွေအားလုံးပြည်သူတွေအားလုံးသိပြီးသားနော်အဲ့တော့ဆက်ပြီးတော့ဒီစစ်ကောင်စီနဲ့ပူးပေါင်းနေဆိုရင်တော့ပြည်သူလူထုရဲ့တိုက်ခတ်ခြင်းကိုတရုတ်ကလည်းခံရတော့မှဖြစ်ပါတယ်နော်။ဟုတ်ကဲ့ကျော်ဆိုးပြီးတော့ဒီလောက်ပါပဲနော်။ကျွန်တော်နောက်ထပ်ပါနော်။နောက်ဆုံးမှာတော့ဒီဘောမအောင်မင်းပေါ့နော်။ဘောမအောင်မင်းတော်တော်လေးဟောင်းနေတာဖြစ်ပါတယ်နော်။အဲ့တော့သူဟောင်းတဲ့ဟာမှန်သမျှအားလုံးကိုဒီမှာခွေးပေါင်းတယ်လို့ပြန်ပေါင်းလိုက်တဲ့ကိုစီးရဲ့ပြည်သူတို့ချက်လောက်ကြည့်အောင်နော်။တက်နေလို့အဲ့ဒါကိုတချို့ကတော်တော်သဘောပေါက်လာပြီ။ဥပမာပန်ဆယ်လို့ဆိုလို့ရှိရင်တမိသားတို့ကအိတ်တယောက်တလုံးနဲ့အိတ်တယောက်တလုံးကဒါတော့
extra house ကဝယ်ထားသေးတယ်။အဲ့အဘိုးကဝယ်ထားသေးတယ်။သူတို့အဲ့ပတ်စင်လုံးကြောင့်လိုက်ဖက်ကြည့်တဲ့အခါကျတော့ဩလိုက်ဖက်ကြည့်တာ။လိုက်ဖက်ကြည့်တာနဲ့ပေချာဝါတာ။အဲ့ဒါဆိုရင်ငါစာတပုတ်ရေးမယ်။နော်အောင်မင်းဒီအမေကိုလုံးဖြစ်ပါသည်ဒီကောင်ဒီနိုင်ငံခြားတာဖြစ်ပါသည်နိုင်ငံခြားမှာကပ်ပလီမညားနေသည်စတဲ့ဖြင့်အခြားအခြားအရာတွေငါငါစိတ်ထဲမှားတော့မှန်တော့ရေးမယ်အိစာကိုဖတ်ပြီးမင်းလက်ခံမှာလားလိုက်ဖက်ကြည့်ုံနဲ့ပြောလို့မရဘူးလေသူများတကအကြောင်းကိုပန်ဆယ်လို့တကယ်တမိသားစုအိမ်တယောက်သလုံးရှိဆိုအဲ့ဘယ်ဟာပတ်စံနဲ့ဝယ်တာလဲအဲ့လိုပါဖော်ပြလေတကယ်လားပန်ဆယ်လို့ဒီပြည်သူငွေကိုအလွဲတုံးစားလုပ်ပြီးသူ့အိမ်အတွက်သူ့ကိုကျိုးအတွက်တောင်းနေတာကိုမင်းဖော်ပေးရင်လေမင်းကိုတော်လှန်ရေးလုပ်နေတဲ့ပြည်သူတရက်လုံးကကျေးဇူးတင်တဲ့အပြင်စုတော်ချလိုက်မယ်နော်ထောက်ထားနေပြောင်းနော်ဒီတော့လိုင်းမှာပါဝင်နေတဲ့ဒူတွေကိုဂျိုးရှားနေတာတွေ့လို့မင်းဖော်ထုတ်ပေးမယ်ဆိုရင်မင်းကိုတော်လှန်ရေးမှာဝင်ရတဲ့ပြည်သူတွေကစုတော်ချပေးလိုက်အောင်မယ်။အေးဒါပေမဲ့ဘာမှတက်တယ်မပြနိုင်ပဲနဲ့သူများရေးထားတဲ့စာဖတ်ကြည့်ရုံနဲ့လူတယောက်ကိုအဲ့လိုဆွဆွဲတာဆိုရင်တော့မင်းကရှာရိုးမရှိတဲ့เนาะပြည့်တဲ့စာအဟွာလိုပဲစီးမဲ့ကမ်းမဲ့ဝင်ကြီးထွက်ကြီးပေါက်ပန်းလင်းစေပြောတဲ့ပါဇက်ပဲဖြစ်လိမ့်မယ်เนาะမတူဘူးတိလားကိုဆရာအားပါပြောလိုက်ကြက်ကြက်ပြောရတယ်เนาะအဲ့ဒီလိုပြပြောရရင်ငါ့ဘုတ်လူတွေကဥစည်းနေတဲ့ဟာလားလက်နက်ကင်အဖွဲ့အစည်းကိုအချမ်းဖတ်လို့မခေါ်ဘူးဘယ်လိုခေါ်မလဲ။တော့အဲ့ကလေးတွေကငတ်တော့အတိတ်ပဲငါ့ဘုတ်လူတွေကဥစည်းနေတဲ့အဖွဲ့ကိုအချမ်းဖတ်စာအချမ်းဖတ်ဆိုတဲ့သကလုံးရဲ့အနက်အတိတ်ပဲကငါ့ဘုတ်ငါ့အတွက်ပဲဥစည်းနေတယ်ဆိုတဲ့အတိတ်ပဲဖြစ်သွားတာပါလို့ဟုတ်လားဟုတ်လားဟုတ်လားဟုတ်ငါ့အတွက်ကကိုကိုဂျိုးအတွက်လောက်တာလေအချမ်းဖတ်နဲ့ဘာဆိုင်လို့ကိုကျိုးတွက်ထုတ်တာနဲ့အကျန်းဖက်ဖြစ်သွားတာအကျန်းဖက်ဆိုအတင်းအဓမ္မလေအတင်းအဓမ္မစစ်မှုထိုင်ခိုင်းမယ်အတင်းအဓမ္မတော်လိုင်းရင်လောက်ခိုင်းမယ်အတင်းအဓမ္မနော်မှားတာမှန်တာလုပ်မယ်ဆိုမှအကျန်းဖက်မဟုတ်ဘူးလားလက်ရှိမြန်မာပြည်သူအကျန်းဖက်နေတာဒီဘာတူလဲမိုးလင်းအဲ့ရနှလုံးထတာနဲ့မင်းပို့လေးတစ်ခုပဲနေ့တိုင်းတင်ပြီးတလတ်တည်းပဲတင်ပြီးပြည်သူကိုအကျန်းဖက်နေတဲ့အောက်တန်းသားတွေရိုးနဲ့ရိုးနဲ့နော်မတာပေါ်ပါစေမိကျိန်ပြောရဲလားအဲ့ဒါလေးပဲချိန်ပြီနော်နေတယ်မနော်အချမ်းဖက်ဘုံကျဲနေတယ်နော်ဟုတ်တယ်အကိုအကားနဲ့ပြောပြမယ်နော်မင်းတို့ဗဇက်ရှာရိုးမရှိနေပေါက်ကဲမပြောဘူးနော်လက်ရှိမြန်မာပြည်မှာပြည်သူကိုအကျန်းဖက်နေတာဒီအပရိတ်ရာဂိုင်းတော့အရဟိုတိတိကျကျတော့လေစစ်တမ်းကောက်လို့မရဘူးဒါပေမဲ့အပရိတ်ရာဂိုင်းတော့အရရှင်းပြစစ်ကောင်စီစစ်ကြောင်းထိုးလို့ရွာလုံးကျွတ်ထွက်ပြေးရတဲ့ရွာတွေပဲရှိတယ်စစ်ကောင်စီစစ်ကြောင်းထိုးလို့ရွာလုံးကျွတ်မထွက်ပြေးဘဲနဲ့တပြေပန်းနဲ့အိုးစီဘုံပေါင်းနဲ့ကျိုးဆိုးနေတဲ့ရွာဟိတ်တော်နိုင်မှမမြင်ဘူးကျူစောဒီရွာတော်မှာအိမ်ကြီးအကုန်ဖုံးမင်းတို့တန်းစီပြီးရက်ခိုင်းထားတဲ့လူတော်ပဲရှိတာနော်ဟုတ်တယ်နော်တဘာဝကြကြလူတွေရဲ့ရင်ထဲကအပျော်ဆိုတာဟဲ့ဒီမျက်လုံးမှာပေါ်တယ်သိကြတာပေါ့အုံးနေလို့မပြောကျွန်တော်တို့ဘာသူ့ကိုသာပြောမယ်ကျွန်တော်ပြောချင်တာမင်းတို့အဲ့တော့အခုလက်ရှိအနေထားမှာဒီ PDF တွေလားဒီ NUG တို့ဘာလို့ဥဆောင်နေသူတို့ကຫນွေဦးတော်လိုင်းရေးဆိုတာကြာရှုံးတော့မယ်လို့မပြောချင်ဘူးကြာရှုံးလို့မပြောရင်ကျွန်တော်ကဟိုရှို့ပြီးပြောတယ်ထင်တယ်။ကြာရှုံးနေပြီဆိုတော့တို့ကိုယ်တိုင်နဲ့တို့သိတယ်။တို့အချင်းကြီးတွေကြားမှာလည်းတို့ဒါကိုလက်ခံပြီးတာ။ကြာရှုံးနေပြီ။ဩကြာရှုံးတော့မှာတော့မဟုတ်ဘူး။ကြာရှုံးနေပြီ။ဟုတ်လား။ကြာရှုံးနေတာမနေ။ကြာရှုံးနေလို့ပေါ့နော်။ပြည်ဦးလွင်ကစစ်တပ်ကတို့ကြီးကိုအချင်းကြီးမကောင်းရင်နေရာရွှေ့ဖို့ထိနော်။မင်းတို့ရဲ့နတ်ဆက်ကဥက္ကဋ္ဌကြီးကပြောထားတာ။ဟုတ်တယ်။လာရှို့ကြီးပါပြီးတော့အခုထိပြန်တိုက်နေอยู่နိုင်တာ။ရခိုင်မှာနေပြည်ပေါင်းများစွာကုန်းနေတာ။တောင်ပိုင်းတိုင်းမှာလည်းနော်လာဓမြထိုးဓမြအောင်စရာစစ်ကြောင်းတို့မအောင်စရာစစ်ကြောင်းတို့အကုန်လုံးခီဝေါထောက်ပြီးမတာပေါ်နေတာအဲ့ဒါ PDF တွေကြာရှုံးလို့ပေါ့နော်ဟုတ်လားစောက်ချက်မရှိဘူးတော့စောက်ပေါ်ကြီးမင်းကငွေခုပြောသလိုပဲရိုးရိုးစောက်ပေါ်တော့မဟုတ်စောက်ပေါ်ကြီးတိလားနော်တိလားဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်တကယ်စောက်ပေါ်ကြီးပေါ့နော်စကားပြောရင်လည်းအရင်မြအဖတ်မြဘာလို့ပြောမှမသိဘူးနော်ဒါမျိုးတကယ်စစ်ကောင်စီလော်ဘီထားတာတော့တကယ်ဘယ်လိုမလဲအော်စရာကောင်းတယ်ပေါ့နော်ဘာမှအဆင့်တန်းမရှိစကားပြောရင်လည်းပေါ့နော်ဒီနိုင်ငံရေးအကြောင်းပြောရဆိုရင်လည်းအစင်တမ်းမရှိပြောရဆိုလည်းပေါက်လော့ပဲစားဘာမှတာဝန်ခံတာဝန်ခံမှုလည်းမရှိဘူးနော်တာဝန်ယူမှုလည်းမရှိဘူးဒါမျိုးခွေးတွေကိုမောင်းပေးတဲ့ကိုစီလည်းတကယ်ပဲကျေးဇူးတင်ပါတယ်နော်နောက်ဆုံးကြည့်ရမှာတော့ဒီငါမင်းဆွေဗီဒီယိုလေးပေါ့နော်အဲ့တော့သူ့ဗီဒီယိုမကြည့်ခင်မှာတခုကျွန်တော်ပြောချင်တာကတော့ခုရပိုင်းမှာအားလုံးလည်းသိတယ်ပဲနော်ဒီဟောင်မင်းတို့ဒီဇော်ဘိုဟင်းတို့ဦးဒီငါမင်းဆွေတို့ပေါ့နော်အွန်လိုင်းမှာတော်တော်ပြန့်နှံ့နေတာပေါ့နော်သူတို့ဗီဒီယိုတွေကအခုပဲချတော့မာလိုလိုအခုပဲတနေ့နဲ့ပြတ်တော့မာလိုလိုနဲ့ပေါ့နော်သူတို့တွေလုံနေတဲ့ဒီကစားကွက်တွေပေါ့နော်အဲ့တော့ဒါတွေကတကယ်ပြောမယ်ဆိုရင်တော့ဒါသူတို့ရဒီပြည်သူလူထုကိုညာနေတာပဲဖြစ်ပါတယ်နော်တကယ်တော့သူတို့တကယ်မလုပ်ပါဘူးနော်တကယ်လုပ်တယ်ဆိုရင်
တို့ဒါမျိုးရိုက်ဆရာမရှိဘူးမလို့ဘောနော်တကယ်ချလာအပြင်မှာတကယ်ချလို့ရမှာနော်ဒါပေမဲ့ဒါမျိုးလုပ်တွေဆိုတာကသူတို့မှာဒီဝါရဖြန့်ချင်တဲ့ရွေချက်တစ်ခုခုရှိပါလိမ့်မယ်နော်အဲဒါကြောင့်လဲကျွန်တော်ရဲ့ channel မှာသူတို့ view နဲ့ပတ်သက်ပြီးတော့ဗောနော်တိတ်ပြီးတော့မပြခဲ့ဗောနော်သူတို့လုပ်နေတဲ့ဟာတွေအတုမှန်ကျွန်တော်တို့ခံမှန်းလို့ရမှာနော်အဲ့တော့ဘာပဲဖြစ်ဖြစ်ဗောနော်အခုဒီ video လေးကတော့ဒီငါးမင်းစွေဗောနော်ငါးမင်းစွေပြောထားတဲ့ video ကိုကျွန်တော်တစ်ချက်လောက်ကြည့်လိုက်ရအောင်အပြည့်ပြည့်သဘောနဲ့ကြည့်ကြဗောနော်အခုငါးမင်းစွေလည်းဘယ်လိုမျိုးဖြစ်နေလဲဆိုတစ်ချက်လောက်ကြည့်ကြည့်အောင်အသက်ရွယ်နေမှာလေလာသလိုက်ခင်ဗျအောင်မင်းလောက်ရတာအကောင်လုံးကြစ်လူမိုက်ပြည်သူတွေအောင်ချင်းကြောက်တယ်ကျွန်တော်ကသူတနတ်ကြီးထောက်ပြီးတော့ပဲကျွန်တော်ပြစ်တော့မှာပဲကျွန်တော်ထင်နေတာခေါင်းကအောင်မင်းကသူ့ကိုသွားတွေ့တဲ့အချိန်မှာအိတ်ထဲကိုလက်နဲ့လက်နဲ့လိုက်တယ်ဗောနော်လက်နဲ့တော့တနတ်နဲ့ပြစ်မဲ့ထင်လို့လန့်နေတာလေနော်ဒါပေမဲ့ကျွန်တော်သူ့ကိုကျွန်တော်ပြောသိတာကြီးကျွန်တော်အကောင်လုံးပြောလိုက်တယ်နော်ဒါပေမဲ့ကျွန်တော်မှစိတ်လှုပ်ရှားမှုတစ်ခုတော့ဖြစ်သွားတယ်ကျွန်တော်လည်းပုထုဇဉ်ပဲဒါပေမဲ့သူ့ကိုကျွန်တော်ပြောသေးပြောတတ်တယ်အကောင်လုံးပြောပိုက်တယ်ဒီအောင်မင်းကိုအ तू ကတနတ်ပါရပုံစံမျိုးလက်ကိုတစ်ချိန်လုံးနိုင်လာတာအဲ့တဲဟိုအဲ့ဒီလိုချင်းချောက်တာပါလားမသိမပါလားတော့မသိဘူးမပါရင်လည်းဒီလိုမလုပ်ရဘူးပါလာရင်လည်းဒီလိုမလုပ်ရဘူးနော်ဒီလိုလူမျိုးကိုခင်ဗျားတို့ကဟာလားဟမ်ခင်ဗျားတို့ကဒီအစိုးရခေါ်ပြီးတော့ဟာလားခင်ဗျားတို့အကြမ်းမဖက်တဲ့လမ်းစဉ်ကြီးလောက်ကြဖို့ခင်ဗျားတို့ဝါရဖျားချီခိုင်းတယ်အဲခင်ဗျားတို့မှားနေပြီနော်နာဖာကရောတတ်မတော်မှားနေပြီခင်ဗျားတို့ဟွန်းဒါကျွန်တော်ဒီမိုကရေစီနှီးကြကျွန်တော်ထောက်ပြတာအစိုးရရောတတ်မတော်မှားနေပြီဒီလိုလူမျိုးတွေဝါရဖျားချီခိုင်းတယ်ဒီလိုလူမျိုးမိုးအိတ်လိုလူမျိုးဒီလိုလူမျိုးတွေဝါရဖျားချီခိုင်းတယ်ခင်ဗျားတို့ပြည်သူကပုံပြီးအမြင်ကမှာပဲအဲ့ဒီမိုးအောင်မင်းလိုလူမိုက်မျိုးခင်ဗျားတို့ကဟုတ်လားဝါရခင်ဗျားတို့ရဲ့ဟောလာဖြစ်တာအောင်မြင်ဖို့ဟုတ်လားခင်ဗျားတို့ရဲ့ဗာလဲအကြမ်းနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ရှင်းဖို့ရမယ်ဒီလိုလူမိုက်မျိုးခင်ဗျားတို့ကဟုတ်လားလောက်ခိုင်းတာရမယ်ခင်ဗျားတို့လူတော်ပုံမုံးမယ်နတ်စကားကိုပြောတာတတ်မတော်ကိုပြောတာကဲနော်ဒါတော့သိကြပါပြီနော်ဒီအောင်မင်းတို့ရဲ့လောက်ပုံကိုင်ပုံတွေဇော်ဘွေးတို့ရဲ့ပြောပုံစုံတွေကြည့်တယ်ဆိုရင်တော့သိတာပါနော်သူတို့ဘလောက်ပဲစစ်တက်ချစ်တယ်ပြောပြောသူတို့အကျိုးစီးပွားအတွက်ဘောမနေတဲ့အခြေအနေပဲဖြစ်ပါနော်အဲ့တော့ဘာပဲပြောဒီဒီခွေးတွေပေါ့နော်ပတ်ပြီးတော့ကြိုက်နေကြတဲ့ကိစ္စကလည်းအောစရာတော့ကောင်းတယ်ပေါ့နော်သူတို့အချင်းချင်းတွေကတကယ်ခုနပြောသလိုပေါ့နော်ချမယ်ဆိုလည်းချလိုက်လို့ရတဲ့ကိစ္စကိုပြည်သူတွေအများတိအောင်သူတို့ online မှာတမင်တကာချပြနေတဲ့ကိစ္စလည်းတကယ်တော့မျိုးသားပေါ့နော်အဲ့တော့ဒီပုံမှာတော့ဘာပဲပြောသူတို့ခွေးကြိုက်တာတော့ကျွန်တော်ထပဲကြိလိုက်ပေါ့နော်အပြည့်သဘောနဲ့ပဲကြိလိုက်ပါသူတို့ဟာတွေကတိတ်ပြီးတော့ခံစားစရာမလိုပါဘူးနော်ဟုတ်ကဲ့ကျွန်တော်နေ့လည်ပိုင်းတစ်ဖက်အနေနဲ့ဗီဒီယိုကဒီလောက်ပါပဲနော်အဆက်ဆုံးကြည့်ပေးသူရောက်ရှိတိုင်းထူပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ